ာဏာသိမ်းစစ်ကောင်စီကိုလက်နက်ကင်ပြီးခုခံတော်လှန်မှုအမျိုးသားညီညွတ်ရေးအစိုးရ NUG ကပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုဖွဲ့စည်းခဲ့တာဒီကနေ့မေလ5ရက်နေ့ဆိုရင်တနစ်တင်းတင်းပြင်းမြောက်ခဲ့ပြီဖြစ်ပါတယ်အခုဆိုရင်နိုင်ငံထဲမှာဆက်အာဏာရှင်ကိုခုခံတော်လှန်မှုတွေကလည်းအားကောင်းလာပါတယ် PDF တပ်ဖွဲ့ဝင်တွေရဲ့လူအင်အားလက်နက်တပ်ဆင်ပေးနိုင်မှုနဲ့စီလာလာရီနဲ့ပတ်သက်ပြီးမြို့သားညညရဲ့အစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဖြစ်သူဦးရင်မွန်ကိုမြန်မာနိုင်ငံဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဝန်ကြီးဦးရင်မွန်ခင်ဗျာကျွန်တော်တို့ဒီမေလ5ရက်နေ့ဟာပြည်သူ့ကာကွယ်ရေးတပ်မတော် PDF ထူထောင်တာဟိုဖွဲ့စည်းတည်ထောင်တာတနည်းပြည့်ပြီပေါ့လေဆိုတော့ဒီတနည်းတာအတွင်းမှာ PDF တွေရဲ့ဖြစ်ပေါ်တိုးတက်မှုအခြေအနေကိုကျွန်တော်တို့အရင်ဆုံးသိပြရစေခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့တော့ PDF ပြည်အနှစ်တာခကြီးကိုပြန်ကြည့်မယ်ဆိုရင်တော့အားရကျင်တတ်စရာရှိတယ်။ဟောကျွန်တော်တို့ရဲ့ PDF ပြည်ဘော်ကြီးအတွက်လည်းအခုဖြစ်တယ်လို့မြင်ပါတယ်။အားကြောင့်လည်းဆိုတော့ကျွန်တော်တို့ရဲဘော်တွေလက်မဲ့အခြေစားခဲ့လက်မဲ့ဆိုတဲ့နေရာမှာမာရှုဘာမှမရှိဘူးလို့ပြောလို့ရတယ်။ကျွန်တော်တို့စစ်ပညာလည်းမရှိဘူး။စစ်ပညာအတွက်ဆိုရင်အာမေးကြီးအောင်ရှိပါတယ်။ဒီနည်းစစ်ပညာကိုပြန်ခဲ့now နည်းနည်းခံပြီးရောက်ဆိုတာပဲမရှိဘူးဒီပြည်သူခုကတော့လာစစတင်တဲ့အချိန်ဆိုရင်ကျွန်တော်တို့ရဲဘော်တွေကိုယ်ကင်ဆွဲဖို့လက်နဲ့ကိုယ်တိုင်တီထွင်ထုတ်လုပ်ပြီးဒီဘွေးဝင်ပြန်ဒီရှိတယ်ဆိုတော့တော့အခုဆိုရင်တော့လက်နဲ့တက်ချိန်ဘူးပါခင်ဒိုင်းတာတူပြီးတော့ဒီဆောင်ရဲ့နည်းလေအားရသူဖြစ်တယ်ဒီတစ်နှစ်တာအကြီးမှန်လို့ဟိုခဲခဲတွေကျွန်တော်တို့စိတ်ကိုရည်ရည်မြောက်များကိုကျွန်တော်တို့ကြုံရပြီ။ဒါတွေကိုကျွန်တော်တို့တကယ်ကိုလူတွေပဲရှိရှိမြန်ရှိရှိနဲ့ဆိုင်ကြော်လောခဲ့ကြဖြစ်တယ်။ဒီဖြတ်သန်းမှုပါ။ဖြစ်တယ်လို့ကျွန်တော်။ဆိုတော့ဆရာခင်ဗျဒီလက်ရှိခြေနေပေါ့နော်စီးရဲခြေနေနဲ့ပတ်သက်လို့လည်းသိပြသည်ဆရာအခုဆိုလို့ရှိရင်တော့ဒါနေရာတိုင်းမှာ PDF ရှိတယ်ဆိုတော့ဖြစ်နေပြီ။ခုခံတွန်းလှန်မှုတွေကဒါတနေ့တခြားအရှင်ဟုန်တဲ့ဟိုဖြစ်ပေါ်တိုးတက်နေတာကိုလည်းတွေ့နေရတယ်။ဆိုတော့လက်ရှိစစ်ရေးအခြေအနေနဲ့ဖြစ်ပေါ်လာမဲ့စစ်ရေးအလားအလာနဲ့ပတ်သက်ပြီးတော့ဆရာဘာများပြောပြနိုင်မလဲခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီနေရာတိုင်းမှာ PDF ရှိတယ်ဆိုတော့ဒါကတော့မှန်တယ်ဗျာအခုနေပြည်တော်လိုရန်ကုန်လိုမန္တလေးလိုမြို့ကြီးတွေအပါအဝင်ပေါ့ဒါကျွန်တော်တို့သဏ္ဍာန်မပေါက်တဲ့နေရာဆိုတော့မရှိတော့ဖြစ်နေပြီအဲတော့ဒီလှုပ်ရှားမှုအားနည်းတဲ့ဒေသတွေမှာနေဒီမူဒီနေနဲ့ကလိုအားဖြစ်ပြီးငါးတီချောင်းတော့ဆောင်ရနေတော့တနိုင်ငံလုံးတိုင်းဒါနဲ့ဒီစအနှံ့ပြားမှာတပြိုင်တည်းတိုက်ခိုက်တဲ့ကျွန်တော်တို့ခုခံတော်လာဆက်လို့ပြောလို့ရတယ်အဲ့တော့ဒီလိုစစ်ပွဲမျိုးကိုစစ်အုပ်စုတစ်ခါမှသူတို့ရင်မဆိုင်ဘူးပေါ့နော်အဲ့တော့ပြည်သူတွေရဲ့ပျောက်ကြားစစ်ကိုနိုင်အောင်တိုက်နိုင်တယ်ဆိုတဲ့စစ်တပ်မျိုးလဲရှိတယ်အဲ့တော့ပြောမယ်ဆိုရင်မဟာဗျူဟာပိုင်းရတော့PDF တွေမဟာမိတ်တွေကတော့ကောင်းကောင်းဒါကြီးရနေပြီစစ်ကောင်စီကိုအနာမပေးဘဲနဲ့ခြေကုန်လက်ပန်းကြောက်ထောက်လျှောက်ကျွန်တော်တို့ကအဆက်မပြတ်ဒေသတိုင်းမှာတိုက်ပွဲဝင်နေကြအဲ့တော့ဒီအတွက်စစ်ကောင်စီကတပြေးပြေးဆုတ်ယုတ်နေပြီချိနေနေပြီဆိုတာလေဒါကျွန်တော်တို့ခင်ဗျားရှားရှားတွေ့ရမှာအဲ့တော့မဟာဗျူဟာပိုင်းရကျွန်တော်တို့တော်တိုင်းအင်အားစုတွေကောင်းကောင်းအသာစီးရလာတဲ့အချိန်မှာအနီးဗျူဟာဘန်းရပါကျွန်တော်တို့အသာစီးယူနိုင်လို့စက်တိုက်ပြင်ဆင်ဆောင်ရွက်နေတယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ရှေ့ဒေါ်လာရေးလာလာနဲ့ဗလားလာကိုကျွန်တော်တို့ဟိုခံမှန်းလို့ရယ်ဆိုရင်တော့ဒါဒေါ်လာရေးအင်အားစစ်ကောင်စီအင်အားဒါကိုကျွန်တော်တို့ချိန်ဆကြည့်ရအောင်ဒေါ်လာရေးအင်အားစုတွေအနေနဲ့ဆိုရင်လူဝင်အားပိုင်းစစ်ကြပိုင်းဒါတော့ကျွန်တော်တို့ပြောကြရမှရှိဘူးအားကောင်းဆုံးမှရှိတယ်တစ်ဖက်မှာရံမုံငွေနဲ့လက်နဲ့တက်ဆင်နိုင်ဘူးဒါကလည်းလူငယ်တဲ့ရှစ်လပြည်သူခုကတွန်းလာစိတ်ကိုစတင်တဲ့အခြေအနေနဲ့နှိုင်းရှင်ကြည့်မယ်ဆိုရင်ဒီကျွန်တော်တို့ဆယ်သားမကပို့ပြီးတော့အားကောင်းလာပြီဒီနေသားမျိုးရှိတဲ့အချိန်မှာတစ်ဖက်ကစစ်ကောင်စီရဲ့အခြေအနေကြည့်မယ်ဆိုရင်တော့ဒါသူ့ရဲ့လူရအရာကောစိတ်ဓာတ်အရာကောဘယ်ဘယ်ဖြစ်နေပြီလို့ကျွန်တော်တို့တွေ့ရပါတယ်။ဒါဒီနေသားမှာဒေါ်လိုင်းအင်အားစုတွေတက်ကာတာဇက်တိုက်ဖိအားပေးပြီးတော့ကျွန်တော်တို့ပူရှားနိုင်တယ်ဆိုရင်စစ်ကောင်စီရဲ့အတွေ့အချင်းเนาะများများမကြံတော့ဘူးလို့ကျွန်တော်အနေနဲ့ပြောရ
ဲနားလည်ဆိုတော့လက်ရှိအခြေအနေမှာ PDF တပ်ဖွဲ့ဝင်တွေရဲ့အင်အားနဲ့ဒီလက်နက်တပ်ဆင်ပေးနိုင်မှုအခြေအနေရောဘယ်လိုများရှိပါလဲခင်ဗျာဟုတ်ကဲ့ဟိုကျွန်တော်တို့ PDF အင်အားအနေနဲ့ဆိုရင်ကျွန်တော်တို့ PDF နဲ့ညီနောင်ကာဝေးရေးဖွဲ့တွေအားလုံးပေါင်းမယ်ဆိုရင်တရင်ပေါင်း250နဲ့ကိုရင်အခုနောက်ဆုံးစီးရရကျွန်တော်တို့ဖွဲ့စည်းနိုင်ခဲ့တယ်အဲ့တော့ပကဖဆိုရင်လည်းဟိုမြို့နယ်ပေါင်း250ပါကျွန်တော်တို့တင်ချာရသူ့ဖွဲ့ထားနိုင်ပြီအဲ့တော့တရင်တက်ဖွဲ့လိုက်စုဖွဲ့မှုလည်းကောင်းပြီဒီမိန်ဘေးကိုကဲမှုစနစ်မှာလည်းပါဝင်လာပြီဆိုတော့တက်ဖွဲ့တွေကိုကျွန်တော်တို့ဦးစားပေးရလည်းနဲ့တက်ဆင်နေတာပါလေဒီခုချက်ဆောင်ရွက်နေပါတယ်အဲလာမယ့်လာပိုင်းအတွင်းမှာလည်းအကြီးတဲ့ကျွန်တော်တို့ပို့ပြီးတော့တက်ဆင်နိုင်ဖို့အတွက်ကျွန်တော်တို့စုပေါင်းရရှိထားတဲ့လည်းနဲ့ခရမ်းမိရောက်တယ်ရှိနေပါတော်လည်းနဲ့ခံမိကြောက်တက်ဆင်တယ်ဘူးကလည်းပူပြီးတော့အားကောင်းလာတယ်။တစ်ဖက်မှာကိုယ်တိုင်ထုတ်လုပ်မှုကလည်းကျွန်တော်တို့ဒီစီမီအော်တိုလိုအောင်မြန်ထုတ်လုပ်မှုတွေရှိပါတယ်။လို့စမ်းကြရှိတယ်။အဲတော့သူဒေတာအလိုက်လည်းကျွန်တော်တို့ထုတ်လို့ရေးတယ်။ကိုယ်တိုင်ဆောင်ရွက်နိုင်ဖို့အတွက် MOD အနေနဲ့အားဆိုင်ပြီးတော့မှကူညီထောက်ပံ့ဆောင်ရွက်နေတာရှိတယ်ဆိုတော့ရှေ့မှာကတော့ဒီဒေါ်လာရေးအရှိန်ပြီးတော့အားကောင်းလာနိုင်တယ်လို့ကျွန်တော်ဟုတ်ကဲ့ဆရာဒီလက်နက်ခရမ်းမီးကြောင်းနဲ့ပတ်သက်လို့ရှိရင်เนาะမဟာဗျူဟာမြောက်လက်နက်တွေပေါ့ဆရာရယ်လေရင်ပြစ်လို့ရတဲ့လက်နက်မျိုးစသဖြင့်ပေါ့เนาะဥပမာပြောဒီလိုမဟာဗျူဟာမြောက်လက်နက်တွေဟိုဖြစ်စီပေးနိုင်မဲ့အလားအလာရောဘယ်လိုများရှိလဲခင်ဗျာဘရောအခုအချိန်မှာဒါကျွန်တော်တို့ဒီတမယိုးကြလက်နက်ငယ်တွေကိုပို့ပြီးတော့တက်ဆင်လာဖြစ်တဲ့အတွက်ဒီမဟာဗျူဟာမြောက်လက်နက်တွေအဓိကအားဖြင့်ရန်သူရဲ့လေကြောင်းကိုဟန်တားနိုင်တဲ့လက်နက်မျိုးတွေ။နောက်ကျွန်တော်တို့ရဲ့ရန်သူစခန်းတွေကိုကျွန်တော်တို့ဖြိုခွင်းနိုင်မယ့်လက်နက်မျိုးတွေကတော့လိုအပ်နေတာမှန်ပါတယ်။ဒီအတွဲကျွန်တော်တို့ဦးစားပေးအနေနဲ့တော့ဒါကိုကျွန်တော်တို့ပစ္စည်းရှာဖွေတာပေါ့ရန်မုံငွေစုဆောင်တာပေါ့အားဆိုင်ပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်။အဲတော့ဒီပစ္စည်းတွေကလည်းဒါထိုက်လျောက်တော့ရရှိနေပြီ။ရနိုင်တဲ့လမ်းကြောင်းတွေလည်းရှိနေပြီလို့ဆိုင်အခုเนาะပြီးခဲ့တဲ့တလောပါပဲဒါဟိုဒီတိုင်းသားလက်နက်ကင်ခေါင်းဆောင်တွေကိုဟိုတွေ့လို့ကြောင်းကိုရိုင်းတွေ့မယ်ဆိုပြီးတော့မှဖိတ်နေတယ်အာနာသိန်းစစ်ခေါင်းဆောင်ပါပေါ့လေเนาะတကယ်လို့များ PDF တွေကိုလည်းတွေ့ဖို့ဖိတ်မယ်ဒီ NUG ကာကွယ်ရေးတာဝန်ရှိသူတွေကိုလည်းဒါအလွတ်သဘောဖြစ်ဖြစ်ပေါ့เนาะတွေ့ဖို့ကမ်းလှမ်းမယ်ဆိုလို့ရှင်ဟိုဘယ်လိုတုံ့ပြန်မလဲခင်ဗျာတကယ်လို့တုံ့ပြန်မယ်ဆိုရင်ဘာကြောင့်အဲ့လိုတုံ့ပြန်မှာလဲပေါ့เนาะကျွန်တော်အဲ့ဒါလေးသိပြရစီခင်ဗျာအဲ့တော့ကျွန်တော်တို့ NUG ဆိုတာကပြည်သူကိုကိုစားပြုရတဲ့အစိုးရဖြစ်တယ်အဲ့တော့ PDF ဆိုတာလည်းပြည်သူကိုကိုးစားပြုရတဲ့ပြည်သူပါဝင်တဲ့တပ်မတော်တရားပဲ။အဲ့တော့ကျွန်တော်တို့အနေနဲ့ပြည်သူဆန္ဒသဘောထားကိုတွေးဖီပြီးတော့ဘာမှဆောင်ရွက်လို့မရဘူး။အဲ့တော့ဒီကနေ့အချိန်မှာပြည်သူတွေရဲ့ကျွန်တော်တို့အင်မတန်နေကြတဲ့တန်ဋ္ဌာန်ကတော့ဆရာသာရှင်စနစ်မြင့်ဖြတ်ဖို့။အဲ့တော့ပြည်သူတွေကဒီလိုတန်ဋ္ဌာန်ချထားတဲ့အချိန်မှာNUG အနေနဲ့ဖြစ်ဖြစ် PDF အနေနဲ့ဖြစ်ဖြစ်ဒီစစ်အာဏာရှင်တွေစစ်အာဏာရှင်အတွေးခေါ်ရှိသူတွေနဲ့ဘလို့ပေးယူကျွန်တော်ကိုယ်မှာကျွန်တော်တို့ဆောင်ရွက်လို့မရဘူးဆောင်ရွက်မှလည်းမဟုတ်ဘူးလို့ကျွန်တော်နောက်တစ်ခုမေးချင်တာကတော့ဒီပေါ့နော်ကျွန်တော်တို့ Anti Dawn San Suu Kyi အပါအဝင်ဒီ Democracy ခေါင်းဆောင်တွေပြီးလို့ရှိရင်နိုင်ငံရေးပါတီတွေကဒါဒီဇိုင်းမမတ်ပြောခဲ့ကြတာရှိတယ်ပေါ့လေနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ရှင်းဖို့ပေါ့နော်ဖြေရှင်းဖို့ဆိုတာမျိုးပြောခဲ့တယ်ဆိုတော့ဆရာဒီလက်ရှိပြဿနာပေါ့နော်ဒီနီးနဲ့ရှင်းလို့မရနိုင်ဘူးလားခင်ဗျဟုတ်ကဲ့ဟိုကျွန်တော်တို့နိုင်ငံရေးပြဿနာကိုနိုင်ငံရေးနီးနဲ့ဖြေရှင်းဖို့ဆိုတာဘောဆန်းစုကြည်အပါဘူးပေါ့ဗျာကျွန်တော်တို့အပါဝင်ပေါ့ဦးစားပေးပြီးတော့ကျွန်တော်တို့ဂိုင်ဆွဲခဲ့တဲ့နီးလန်းမှာဟုတ်ကဲ့ခင်ဗျတိုးတော့ဘောဆန်းစုကြည်ဆိုရင်ဒီနီးလန်းကိုဂိုင်ဆွဲပြီးတော့မှဒီမြန်မာစစ်အုပ်စုကိုအနှစ်30လောက်အချိန်ပေးပြီးဖြစ်တယ်တို့တော့ပြဿနာကမပြေလည်ရုံမကအခုဆိုရင်ဆုံးလွန်ချိန်ကြီးရောက်ပါတယ်အဲ့တော့စစ်အုပ်စုနားလည်တာကနိုင်ငံရေးနည်းနဲ့ဖြည့်ရှင်းမဟုတ်ဒါကအင်တန်သိကြတယ်သူတို့နားလည်တာကလက်နဲ့ကင်ပြီးတော့မှပြည်သူအပေါ်မှာနိုင်ငံအပေါ်မှာပူကြဆိုးမှုရေးဒါကိုပဲသူတို့နှစ်ပေါင်း60လုံးလုံးတိုင်းမမှခံဆွဲလာခဲ့တာဖြစ်တယ်အဲ့တော့ဒီကြိမ်စစ်အာဏာသိမ်းမှုကတော့
အဆုံးစွန်သောအနာသိမှုလို့ကျွန်တော်တို့ပြောလို့ရတယ်ပြည်သူကိုအလုံးစုံပေါ့ကျွန်တော်တို့စစ်ကြောဘဝမှာပြွန်ပြူရေးဆိုတဲ့ဒီရွယ်ချက်နဲ့အာဏာသိမ်းတာအဲ့တော့ဇနက်ကိုပဲနားလေတဲ့အင်အားကိုပဲနားလေတဲ့စစ်အုပ်စုကိုကျွန်တော်တို့ဖယ်ရှားဖို့ဆိုရင်ပြည်သူတွေအနေနဲ့လည်းရာလက်နဲ့ဆွဲကြိုင်ပြီးတော့တုံ့ပြန်ဖို့မလွင်မရှောင်တာပဲနီလန်းပေါ့နော်အဲ့တော့ဒီနီလန်းကိုကျွန်တော်တို့ပြည်သူတွေဝိချေပြင်သုံးလာရတယ်ဆိုတာလေကျွန်တော်တို့နိုင်ငံရဲ့သမိုင်းတွေ့အကြုံရအဲ့တော့ဒီလိုလက်နဲ့ကိုယ်သာနားလေတဲ့လက်နဲ့ကင်ပြီးတော့မှပူကြဆိုးမှုရေးပဲတည်တဲ့စေအုပ်စုကိုဒီဒီချိန်မှာတော့လက်နဲ့ကင်ခုခံတွန်းလှန်မှုအပါအဝင်ပေါ့ဖြစ်နိုင်တဲ့ဤဒံအားလုံးကိုတုံးပြီးတော့တုံ့ပြန်သွားဖို့ဒီလိုတုံ့ပြန်ရင်းနဲ့စစ်အာဏာရှင်စနစ်ကိုအပြည့်အဖယ်ရှားပြီးတော့မှကျွန်တော်တို့နိုင်ငံမှာဒီရှိတည်ငြိမ်မှုငြိမ်းချမ်းမှုပေးနိုင်တဲ့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဖြစ်တည်ထောင်ဖို့အဓာရောကျွန်တော်တို့ပြည်သူတွေအားလုံးရဲ့စိတ်တူကိုယ်တူရွေးချယ်ဆုံးဖြတ်ချက်ဖြစ်ပါလေလို့ကျွန်တော်ဟုတ်ကဲ့ခင်ဗျဟုတ်ဆရာနောက်တစ်ခုမေးချင်တာကတော့လေစစ်ကောင်စီကိုတရင်ပေးတဲ့လူတွေเนาะဒလန်လို့ခေါ်တာပေါ့သူတို့တွေဆိုတော့သူတို့တွေကိုဒီအေးအေးယူမှုတွေနဲ့ပတ်သက်ပြီးတော့ဒီ MOD အနေနဲ့อ่ะပေါ့เนาะ PDF တွေကိုဟိုဘယ်လိုများညွန်ကြားထားတာများရှိလဲခင်ဗျဥမာအဖြစ်ပေါ့เนาะဒီဒလန်ဟုတ်မဟုတ်ဟိုဆောင်ကြည့်ပါအသေးချောင်းဆောင်ကြည့်ပါသတ်သဖြင့်ပေါ့နော်ဘာရီများညွန်ကြားထားတာရှိလဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ရင်เนาะကျွန်တော်တို့ကတလန်းဆိုတာတဲ့ပေါ့ကျွန်တော်တို့ကဒီစစ်ကောင်စီတောက်တိုင်ကျန်းဖက်ဖွဲ့ဝင်ဟိုကသုံးလုံးပါအဲ့တော့ဒီစစ်ကောင်စီကျန်းဖက်စစ်ကောင်စီတောက်တိုင်ကျန်းဖက်ဖွဲ့ဝင်ဆိုတာပါလေအဲ့တော့စစ်ကောင်စီ ਨੇ ပူးပေါင်းပြီးတော့မှဒီအကျန်းဖက်မှုတွေမှာကိုယ်တိုင်ပါဝင်ပြီးပြည်သူကိုဒုက္ခပေးနေတဲ့သူတွေလို့ကျွန်တော်တို့အဓိပ္ပာယ်ဖွင့်ဆိုအဲ့တော့ဒီလိုအကျန်းဖက်အဖွဲ့ဝင်တွေဟာကိုယ်တိုင်လက်နဲ့ကင်ထားတဲ့အဖွဲ့တွေလည်းဖြစ်နိုင်တယ်။အဲလက်နဲ့မကင်ပေမဲ့စစ်ကောင်စီကိုပူးပေါင်းပြီးစစ်ကောင်စီကိုတည်င်းပေးပြီးတော့ကျွန်တော်တို့ပြည်သူတွေတော်လန်နိုင်အင်အားစုတွေကိုဒုက္ခပေးနေတဲ့သူတွေဖြစ်နိုင်တယ်။အဲ့တော့ CDM မလုပ်ဘူးဆိုရုံနဲ့တော့ဒီအကျန်းဖက်ထောက်တိုင်လို့ကျွန်တော်တို့မသတ်မှတ်ပါဘူး။တော့ဒီလိုဖြစ်ကောင်းစီရဲ့တောက်တိုင်ကျန်းဖက်အဖွဲ့ဝင်နေလို့ကျွန်တော်တို့ယူဆเสียရှိတယ်ဆိုရင်သို့မဟုတ်တိုင်ကြားချက်တွေရတယ်ဆိုရင်အခုကျွန်တော်တို့ဖွဲ့စည်းထားတဲ့ခရိုင်လိုက်ကိုကေးရေးဖွဲ့တွေရှိပါတယ်အဲ့တော့ဒီခရိုင်လိုက်ကိုကေးရေးဖွဲ့တွေအနေနဲ့တည်တည်ချာချာစီစဉ်မှုအဲလေးလာသုံးသပ်မှုတွေကိုကျွန်တော်တို့ဆောင်ရွက်ပြီးတော့မှသာစစ်ဖက်ဆိုင်ရာတရားရှိရေးရာဖြစ်စီရပ်ဖက်ဆိုင်ရာကျွန်တော်တို့တရားစီရင်စနစ်အရာဖြစ်စီအေးအေးယူဆောင်ရရမယ်ဆိုတာပေါ့။ဒါဝေးဝင်ရေးထားတာကမြေပြင်အဖွဲ့တွေညွှန်ကြားချက်များပေးထားပြီးသားလည်းဖြစ်ပါလေ။အခုချိန်မှာတော့ဒီညွှန်ကြားချက်အတိုင်းပဲ PDF ပြဲပေါ်များကပြန်လုံးဆောင်ရနေတာဖြစ်ပါလေလို့ကျွန်တော်ပြောလို့။ဟုတ်ကဲ့ခင်ဗျဟုတ်။ဒီလိုပေါ့နော်ဒီဒလန်ပဲပြောခုနဆရာပြောတဲ့စစ်ကောင်စီတောက်တိုင်ပဲပြောဒီလိုမျိုးမဟုတ်ဖဲနဲ့ပေါ့နော်မာပြီးတော့မှအေးအေးယူမိတာဟိုတက်ဖြတ်မိတာစသဖြင့်ပေါ့နော်ဒီလိုမျိုးတွေဖြစ်ပေါ်ခဲ့လို့ရှိရင် NUG ကာဝေးဝန်ကြီးဌာနအနေနဲ့ကဟိုဘယ်လိုတွေဆောင်ရွက်ခဲ့တယ်လဲဆက်လက်ပြီးတော့လည်းဘယ်လိုဆောင်ရွက်သွားဖို့ရှိမလဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့နမူနာအနေနဲ့ဆိုရင်တော့ဒီလိုကညမပင်မှာဒီလိုအခုခင်မျိုးပေါ်ပေါက်ခဲ့တာရှိတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့ဒီကိစ္စကိုကျွန်တော်တို့သတင်းရရခြင်းပဲကာဝေးဝန်ကြီးဌာနကကျွန်တော်တို့အထူးကော်မရှင်တရားဖွဲ့စည်းပြီးတော့ဆောင်ရွက်ခဲ့တာရှိပါတယ်။အဲ့တော့ဒီကော်မရှင်ရဲ့နာမည်ကတော့ဒီစီရေးပြစ်မှုဆိုင်ရာစုံစမ်းစစ်ဆေးရေးဘုတ်ကော်မရှင်။ကာဝေးဝန်ကြီးဌာနဒုတိယဝန်ကြီးကိုပူးဆောင်တယ်။အဲ့တော့ဒီကော်မရှင်အနေနဲ့မြေပြင်ကကျွန်တော်တို့ဒီမှုမှာပတ်သက်တဲ့သူတွေအားလုံးကိုတော့ဖြစ်နိုင်တဲ့များကျွန်တော်တို့ဆက်သွယ်လို့ရသလောက်စုံစမ်းစစ်ဆေးတာဆောင်ရွက်ခဲ့ပြီလို့ပြောလို့ရတယ်။အဲလာမယ့်ရက်ပိုင်းအတွင်းမှာဒီဘိုးကော်မရှင်ကနေပြီးတော့စီရင်ခံစားလုပ်ပါမယ်။ဒီလိုတင်ပြပါလိမ့်မယ်။အဲတော့ဒီစီရင်ခံစားမှုမှာမူတည်ပြီးတော့ MOD အနေနဲ့ရော NUG အနေနဲ့ရောဆက်လက်ပြီးတော့ကျွန်တော်ရေးယူဆောင်ရွက်သွားမှာရှိပါတယ်။အဲတော့ဒီလိုဆောင်ရွက်တဲ့အခါမှာကျွန်တော်ရှိမှပြောခဲ့သလိုပေါ့။ကျွန်တော်တို့ PDF တွေဖြစ်တယ်၊ပကဖတွေဖြစ်တယ်ဆိုရင်တော့ကျွန်တော်တို့စစ်ဖက်တရားရှင်ရေးစနေရဆောင်ရွက်မယ်လိုအပ်ရင်စစ်ခုံရုံးတွေကျွန်တော်တို့ဖွဲ့စည်းပြီးတော့အရေးယူဆောင်ရွက်တာလည်းရှိပါလိမ့်မယ်
တော့တကယ်လို့ PDF မဟုတ်ဘူးပကဖအဖြစ်ကျွန်တော်တို့ဟိုအတိမတ်ပြုထားတာမဟုတ်ဘဲနဲ့တီးကြလက်နဲ့ကန်ဖွဲ့ရည်ဆိုရင်တော့လေမကြခင်ဖွဲ့စည်းပေါ်ပေါက်လာဖို့ရှိတဲ့ပြည်သူတရားရှင်ရေးစနစ်ပေါ့အရက်ပဲတရားရှင်ရင်းနှီးလိုက်ရကျွန်တော်တို့နိုင်တွယ်ဆောင်ရွက်ရမှာတွေရှိပါလိမ့်မယ်လို့အဲ့တော့အခုဆိုရင်တော့ကျွန်တော်တို့ဒီစီရေးပြည့်မှုဆိုင်ရာဆိုလန်းစစ်စီဘူကော်မရှင်ဆိုတာလေအမြဲတမ်းဖွဲ့စည်းထားတယ်ကျင့်ကြူဖြစ်နေပြီဒါတော့ဒီလိုမြေပြင်မှာအမှုခင်းတွေပေါ်ပေါက်လာတယ်ဆိုရင်အချိန်နဲ့တပြေးတည်းတိုင်ကြားနိုင်ဖို့အတွက်လည်းဟိုလမ်းဖွင့်ပေးထားသလိုဟိုဘယ်လိုမှုခင်းမဲ့ဖြစ်ဖြစ်ကျွန်တော်တို့ဘက်ကအရေးတွေယူမယ်လုပ်ငန်းစစ်ဆေးတာတွေလည်းဆောင်ရွက်နေပြီဆိုတော့အတိုင်းအတာတစ်ခုထိတော့ဒီလိုပြည့်မှုမျိုးတွေကိုကျွန်တော်တို့ကြားရှိနိုင်လိမ့်မယ်လို့ရှိနေပြီးတော့ဒီတစ်ဖက်မှာလည်းပေါ့နော်ဘူးတလောဆိုလို့ရှိရင်ဒါမန္တလေးအပါဝင်ပေါ့နော်မြို့ကြီးတချို့မှာဒီသွေးတောက်အဖွဲ့ဆိုပြီးတော့မှဒီ NLD ပါတီဝင်တွေပြီးရင်ဝန်ရံသူတွေမိသားစုဝင်တွေလိုက်ပြီးတော့မှတက်ဖြတ်နေတဲ့ဖြစ်စဉ်တွေရှိပါတယ်ခင်ဗျဆိုတော့ဒီအဖွဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးတော့ဟိုဝန်ကြီးတို့အနေနဲ့ပေါ့နော်ဗာရီများသိထားတာရှိလဲခင်ဗျဟုတ်ကဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သတင်းအချက်အလက်တွေလည်းနောက်လျှောက်စုဆောင်နေတာရှိတယ်အဲသတင်းအချက်အလက်တချို့ကိုလည်းကျွန်တော်တို့ရရှိထားတာရှိနေပါအဲ့တော့ပြောမယ်ဆိုရင်တော့ဒီအဖွဲ့တွေဆိုတာစစ်ကောင်စီရဲ့စပေါ်စာပါပဲအဲ့တော့စစ်ကောင်စီရဲ့သူတို့ကျွန်တော်တို့မန္တလေးဆိုရင်ဒီအလဲပိုင်းတိုင်းစစ်ဌာနကျုပ်အပါဝင်ပေါ့ဒါကျွန်တော်တို့စစ်ကောင်စီတာဝန်ရှိသူတွေကပဲဒီဖွဲ့တွေကိုမွေးပြီးတော့မှအဓိကအဖြစ် NLD မိသားစုတွေကိုအကြမ်းဖက်တပ်ဖြတ်တာလို့ဆောင်ရွက်တယ်နောက် PDF မိသားစုတွေကိုအကြမ်းဖက်တပ်ဖြတ်တာလို့ဆောင်ရွက်တယ်ချင်းကျော်မှုတွေလည်းတောက်လျှောက်လုပ်နေအဲ့တော့ဒါနဲ့ပတ်သက်တဲ့ကျွန်တော်တို့သက်တည်ထောက်ထားတချို့လည်းကျွန်တော်တို့ရရှိနေပြီ။ပို့ပြီးတော့အချက်လက်တွေပြည့်စုံတဲ့အခါမှာကျွန်တော်တို့ကာဝေးဝန်ကြီးဌာနအနေနဲ့လည်းပြည်သူကိုကျွန်တော်တို့အတိပေးထုတ်ပြန်သွားဖို့ရှိပါလိမ့်မယ်ဆိုတော့ဒီလှုပ်ရှားမှုတွေကြောင့်ပေါ့နော်ဒီအရက်သားပြည်သူတွေအသက်ဆုံးရှုံးမှုဆက်ပြီးတော့မှရှိမလာအောင်လို့ဒီဝန်ကြီးတို့အနေနဲ့ရောဟိုဘယ်လိုတုံ့ပြန်ကာကွယ်သွားဖို့အစီအစဉ်တွေရှိလဲခင်ဗျ။ဟုတ်ကဲ့ဟိုသူတို့ရဲ့အဓိကပြင်မှတ်ကတော့တို့ NLD မိသားစုတွေနဲ့ PDF မိသားစုတွေနော်အဲ့တော့ဒီလိုသွေးတော့ဆိုတဲ့အဖွဲ့မျိုးကရဲဆက်ဆက်ကြမ်းဖက်လာပြီဆိုတော့အချိန်မှာဆိုတော့ကပြင့်မှတ်ထားခါမိသားစုတွေလည်းပို့ပြီးတော့ဒါကျွန်တော်တို့သတိပြုမိတယ်အဲ့တော့တစ်ဖက်မှာတော့ဒါကျွန်တော်တို့ပြည်သူ့ကော်မတီတက်မတော် PDF တွေရှိမယ်ပကခတွေရှိမယ်နောက်ကျွန်တော်တို့လက်တွဲလှုပ်လှုပ်နေတဲ့ LGF တွေရှိမယ်အဲ့တော့ကျွန်တော်တို့ရဲဘော်တွေကတော့တကယ်ကိုစစ်ဖက်ဆိုင်ရာပြည်ဝတ်တွေနဲ့ပြင်သွင်းပြီးတော့မှဒါတွေကိုကျွန်တော်တို့တောက်လျှောက်စောင့်ကြည့်မယ်လိုအပ်သလိုကျွန်တော်တို့တုံ့ပြန်ဆောင်ရွက်ထားတယ်ရှိပါလိမ့်မယ်လို့ကျွန်တော်ဖြေပါနောက်ဆုံးမေးခွန်းအနေနဲ့ကတော့ဒီ PDF ထူထောင်မှုတစ်နှစ်ပြည့်လို့နေ့မျိုးမှာပြည်သူလူထုဘာများသတင်းစကားပါချင်တာရှိပါလဲခင်ဗျာဟုတ်ကဲ့ဟိုကျွန်တော်တို့အရေးကြီးဆုံးကတော့စစ်ကောင်စီခြေပြက်နေပြီဆိုတာသိကြတယ်ဒီအချိန်မှာကျွန်တော်တို့အနေနဲ့စစ်ကောင်စီကိုအသက်ရှူပါမပေးဘဲနဲ့ဒလဇတ်ပေါ့အနာမရှိအောင်ကျွန်တော်တို့ခြေကုန်းလက်ပန်းကျသွားတဲ့အထိကျွန်တော်တို့ဆက်ပြီးတော့တွန်းလှန်တိုက်ခိုက်ကြအောင်ဖြစ်တယ်။အဲ့တော့ဒီလိုတွန်းလှန်တိုက်ခိုက်ကြရတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေဘက်ကစစ်ကောင်စီအကြမ်းဖက်ခံရလို့နှစ်နာတုံ့ရှုံးမှုတချို့တော့လေကျွန်တော်တို့ကြုံတွေ့ရဖို့ရှိတယ်။ဒါတွေကိုလည်းပြည်သူတွေအနေနဲ့အတက်နိုင်ဆုံးကျွန်တော်တို့စိတ်ရှိဤခံပေးဖို့တော့ကျွန်တော်အနေနဲ့မြစ်တရားခံလို့ရတယ်ဒီဒေါ်လာကြီးပြီးတဲ့အခါမှာတော့ကျွန်တော်တို့ပြည်သူအစိုးရအနေနဲ့ကလည်းနှစ်နာဆုံးရှုံးခဲ့တဲ့ပြည်သူတွေအတွက်အပြည့်အဝတာဝန်ယူသွားတော့ဒါတော့အခုဆိုရင်ကျွန်တော်တို့အင်အားတည်ဆောက်မှုရာအမေစုဖွဲ့မှုရာစစ်ကောင်စီကိုပို့ပြီးတော့အထိနာပြီးတော့အခြေရန်ရာအနေအခြေပြက်သွားတဲ့အထိကျွန်တော်တို့တွန်းလာတိုက်ခိုက်ကြဖို့ကတော့ရှင်သိဖြစ်နေပါပြီလို့ကျွန်တော်တည်ပြီးလို့ PDF ထူထောင်မှုတစ်နှစ်ပြည့်မှာပြည့်ပြည့်စုံစုံဖြည့်ချားပေးတဲ့အတွက်ဝန်ကြီးဦးရင်မူကျွန်တော်မြန်မာနာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာ